idea for your family. ဘဂန္တိဒါဟာအစိုးရရဲ့စီမံခောက်ခဲမှုအမားရွေးနေကြောင်းကမ္ဘာ့အမွေနဲ့ထိမ့်သိမ်းစောင့်ရှောက်ရေး UNESCO မှတ်တမ်းဝင်ဖို့အခက်အခဲအသားစီးတွေဖြစ်နေတယ်လို့တရားလွတ်တော်ရှင်းနေဦးဖိုးဖြူကပြောပါတယ်။ရန်ကုန်မြို့ဘိုးတရောင်မြို့နယ်မှာရှိတဲ့မြမရှေအောင်သုတေသနပညာအသင်းရုံးကမှစတေမာ၄ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ပြောဆိုခဲ့တာပါ။အစိုးရရဲ့မှားယွင်းတဲ့စီမံခန့်ခွဲမှုဟာ UNESCO ဝင်ဖို့အတွက်ဒါအဓိကအကျဆုံးသောအသားစီးတစ်ရက်ပါပဲ။အစိုးရစီမံခန့်ခွဲမှုကလည်းမှားယွင်းနေတယ်လို့တချို့စီမံခန့်ခွဲမှုတွေမှာလည်းလက်ဦးမှုရယူပြီးစီမံခန့်ခွဲဖို့အတွက်ကိုပြက်ကွက်နေပါလေ။ဒီစီမံခန့်ခွဲမှုမှားယွင်းတာရောနောက်တစ်ခါပြက်ကွက်နေတဲ့စီမံခန့်ခွဲမှုရောဟာဒီ UNESCO ဝင်နိုင်ဖို့အတွက်တော့အတားအဆီးတရဖြစ်ပါလေ။အစိုးရရဲ့စီမံခန့်ခွဲမှုအမားယွင်းတွေကိုဥပဒေကြောင်းအရနီလန်၃ခုနဲ့လုံးဆောင်သွားမယ်လို့လည်းသူကဆိုပါတယ်။လက်ရှိရင်ကျေမှုအမွေနဲ့ထိန်းသိမ်းရေးဥပဒေမှာလိုအပ်တဲ့ပြည်ထောင်ချက်အပိုက်တွေကိုပါဝင်အောင်သုတေသနပြုလုပ်ပြီးပြည်ထောင်စုဥပဒေရေးရာအဖွဲ့အစည်းတွေကိုတင်ပြသွားမယ်လို့သိရပါတယ်။စီမံခန့်ခွဲမှုအမားယွင်းတွေကိုတမတားနဲ့နိုင်ငံတော်အတိုင်းအမြင်ငံတို့စီဥပဒေအချက်အလက်အထောက်အထားတွေနဲ့တင်ပြသွားမယ်လို့လည်းသတင်းစာရှင်းလင်းပွဲပြုလုပ်တဲ့သူတွေကဆိုပါတယ်။ဒါကြောင့်စီမံခောက်ခွဲမှုအမားယွင်းတွေကိုမြန်မာအရှေ့အောင်သုတေသနပညာအသင်းကနေပြီးသက်ဆိုင်ရာအစိုးရအဖွဲ့အစည်းတွေစီအကြောင်းကြားမှုတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ Man-made Mound Project လို့လို့ပုံစောက်တယ်ပေါ့နော်။အဲ့လိုစောက်တဲ့ဟာတွေဒါဒီပါတဲ့ရှေ့အောင်မြင့်ခွေးနဲ့ထိခိုက်မှုရှိရင်မလုပ်ရပါဘူးလို့ဥပဒေမှာအတိအလင်းပြောထားတာကိုဘာဖြစ်လဲဆိုတော့အခုရှေးအောင်ဦးစီးကိုယ်တိုင်ကလည်းဒီကိစ္စကိုခွင့်ပြုချက်ပေးတဲ့သဘောမျိုးတွေရှိတယ်ဆိုရင်သူတို့ဥပဒေကိုသူတို့ကိုယ်တိုင်မောက်ဖြစ်နေဆိုတဲ့အနေဒါမျိုးဖြစ်နေအစိုးရရဲ့စီမံခန့်ခွဲမှုအမားတွေကြောင့်ပကံတီတာမှာအင်တာတွေတိဆောက်တာတွေလူလုံကုန်းတွေတိဆောက်နေတာတွေဖျားသက်ရောက်ခွင့်ပိတ်ပင်တာတွေမြက်ခင်းတွေစိုက်တာနဲ့ကွန်ကရစ်လမ်းတွေလုံးဆောင်နေကြတယ်လို့ညောင်ဦးဒေသခံကိုနိုင်ထွန်းကပြောပါတယ်2009ခုနှစ်ဩဂတ်လလောက်မှာကမ္ဘာ့အမွေနဲ့ထိန်းသိမ်းစောင့်ရှောက်ရေး UNESCO ကနေဗကန်ဒီသားနဲ့ပတ်သက်တဲ့အဖြစ်ထွက်လာမှာဖြစ်တာကြောင့်လက်ရှိအချိန်မှာတော့တိဆောက်ပြုပြင်တာတွေကိုမလုပ်စေချင်ဘူးလို့ဗကန်ဒီသားကန်ဒီကဆိုပါတယ်။ဒီသတင်းကိုတော့မြစည်းမသတင်းနောက်ကိုမိုးမြင့်စောရိုက်ကူးပေးဖို့ပြီးကျွန်တော်စိုးတော်အောင်တင်ဆက်ခဲ့ရပါ။မြစည်းမမီဒီယာကနေတင်ဆက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။တယ်လီနော့စင်ကအသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးပို့ရယူလိုက်ပါ